မင်္ဂလာပါရှင် Msoli TV ကနေပြန်လဲကြိုဆိုပါရယ်ပြည်သက်ကြီးကဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ Perfect Magazine တို့ညိုအားပြင်လာတဲ့အမိုက်စားဓာတ်ပုံလေးတွေမျှဝေခဲ့တဲ့အင်ထွာကြောစဉ်အကြောင်းပဲဖြစ်ပါတယ်ဒီအကြောင်းအရာလေးကိုမတင်ဆက်ပေးခင်မှာ There is no တင်ဆက်ပေးနိုင်တဲ့ celebrity နဲ့ပတ်သက်တဲ့သတင်းလေးကိုအမြင်မပြတ်သိရအောင် subscribe button လေးကိုနှိပ်ထားပေးပါအောင်နော် နိုင်ငံတော်မင်းသမီးအိန္ဒြာကြောင့်ချင်းကတော့ပရိသတ်အခိုက်မှအားပေးတဲ့မင်းသမီးတူပါလက်ရှိမှာတော့သူမဟာခင်ပွန်းဖြစ်သူပြည်တူဦးနဲ့အတူပျော်ရွှင်တဲ့မိသားစုဘဝကိုထူထောင်ထားနိုင်ပြီးဖြစ်ပြီးပရိသတ်တွေအားကြရတဲ့မိသားစုကိုပိုင်ဆိုင်ထားပါတယ်သူမရဲ့အောင်မြင်မှုတွေကတော့ယနေ့ထိဇတိုက်အနှုပညာလောကရှာမှုတွေပြုလုပ်နေသေးတာတက်သေးပါပဲ အနုပညာလောကမှာအချင်းအတော်ကြာရက်တီးခဲ့ပြီးအောင်မြင်မှုများစွာကိုပိုင်ဆိုင်ထားပါတယ်။ဒီနေ့ထိတိုင်လည်းအောင်မြင်တဲ့မင်းသမီးတဦးရဲ့အလှတရားတွေကိုပိုင်ဆိုင်ထားတာကပရိသတ်တွေရဲ့အချစ်ကိုလည်းပိုင်ဆိုင်ထားသေးပါပဲ။အခုခါမှလည်းမဂ္ဂဇင်းကြော်ညာတစ်ခုအတွက်အမိုက်စားပုံရိပ်ထင်ကျန်စေမယ့် fashion နဲ့လိုက်လွမ်းနေတဲ့သူမရဲ့ပုံရိပ်လေးတွေကိုမျှဝေခဲ့ပြန်ပါတယ်။ အသက်အရွယ်နဲ့မလိုက်အောင်အရဲနှုတ်ပြွလုံးနေတဲ့သူမရဲ့အမိုက်စားပုံရိပ်လေးတွေကိုကြည့်ရှုလိုက်ရတဲ့ပရိသတ်ကြီးလည်းသဘောကျနှစ်သက်မိလို့ထင်ပါတယ်။နောက်များမှလည်းအနုပညာရှင်နေနဲ့ပတ်သက်တဲ့သတင်းတွေကို The Ray ရဲ့ MSDB ကနေအမြဲမပြတ်တင်ဆက်ပေးသွားမှာဖြစ်လို့ Subscribe button လေးကိုနှိပ်ထားပေးဖို့မမေ့ပါနဲ့နော်။အခုလိုချိန်ပေးပြီးကြည့်ရှုပေးတဲ့ပရိသတ်ကြီးကိုကျေးဇူးအထူးပဲတင်ရှိပါရရှင်။